အားလုံးပဲမင်္ဂလာပါခရီးအောင် channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေမြန်မာတက္ကသိုလ် 1385 ခုနှစ်အတွက်မန္တလေးသိဉ္ဇဉ်စာကိုကောင်းထုတ်တင်ဆက်ပေးသွားမှာဖြစ်ပါတယ် 1384 ခုနှစ်နောက်နှစ်ခုလပြည့်ကျော်10ရက်ခရစ်နှစ် 2023 ခုနှစ်ဧပြီလ14ရက်တောက်ကြနေကမာသကျန်အကျရက်ဖြစ်ပြီးနောက်နှစ်ခုလပြည့်ကျော်17ရက်ဧပြီလ15ရက်စနေနေ့ကမာသကျန်အကျရက်ဖြစ်ပါတယ်နောက်နှစ်ခုလပြည့်ကျော်12ရက်ဧပြီလ16ရက်တနင်္ဂနွေနေ့ကမာသကျန်ရဲ့အတက်ရက်ဖြစ်ပြီး1985ခုနှစ်တကူလာပြည့်ရော13ရက်ဧပြီလ18ရက်တနင်္လာနေ့ဟာနေဆန်တရနေ့ပဲဖြစ်ပါတယ်1985ခုနှစ်ကဝါကြီးထက်တော်နှစ်နှစ်ဖြစ်ပါတယ်မြန်မာတက္ကသိုလ် 1985 ခုနှစ်မှာကြာသွေးနံထွန်းပြီးစနေနံပုတ်ပါတယ်တနင်္ဂနွေသားသမီးများအတာစားတော်နှစ်နှစ်ဖြစ်ပါတယ်တနင်္ဂနွေကျုံမင်းဟာမလာဥဒ္ဓဘကိုစီးပြီးလက်တစ်ဖက်ကပစိန်ကျန်လက်တစ်ဖက်ကဒသိန်းကိုကင်ထားလျက်ရှစ်တောင်တောင်းမှအနောက်သို့ဝင်၏ထို့ကြောင့်မိုးဦးမိုးလည်တအံ့မိုးနောင်ကောင်းအံ့လူတို့ဖျားပရိုးကြောင်းကံကုသိုလ်ကောင်းမှုပြုသူများကုန်အံ့ရုံမာသောထမင်းဝတ်တို့ကြောင့်မြတ်သောထမင်းဝတ်တို့ပျက်စီးကုန်အံ့ကျွဲနော်ဆော့သောခြေလေးကုတို့ဥပက်ဖြစ်အံ့ပြည်ပြင်းငယ်၆ချအံ့ရှမ်းတို့ပြည်ပြက်အံ့ပိုးချီရှာအံ့ဤကားမာသကျန်အကျဟောဖြစ်ပါတယ်ယခုဆက်လက်ပြီးခုနှစ်သားသမီးများအတွက်1985ခုနှစ်တနစ်စာမာသကျန်ဟောစရံကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်နံပါတ်၁တနင်္ဂနွေနေ့မွေးသူများတနင်္ဂနွေသားသမီးတွေကဒီနေ့မှာကိုယ်တင်းကြော်စောပြီးအထူးအောင်မြင်မဲ့နေ့ဖြစ်ပါတယ်ဒီမှာကတော့ကိစ္စရမှာဖြစ်စေကောင်မူထူးခြားစွာအောင်မြင်တတ်ပါတယ်။တပည့်လက်အောင်ငယ်သားများနဲ့တပည့်သူများကိုအကျွေးမဲ့ယုံကြည်ခြင်းမှရှောင်ကျဉ်ရပါမယ်။ကုမ္ပဏီထူထောင်ခြင်း၊အပန်းပြေစကံများဖွင့်လှစ်ခြင်း၊အိမ်ဆောက်ပစ္စည်းရောင်းဝယ်ခြင်း၊ကွန်ပျူတာနဲ့ဆက်စပ်ပစ္စည်းများရောင်းဝယ်ခြင်း၊ရေရွက်ပစ္စည်းများရောင်းဝယ်ခြင်းလုပ်ငန်းတွေမှာကောင်းမွန်ပါလိမ့်မယ်။ပြဿနာဟောင်းများပြန်လည်ဖြေရှင်းရခြင်းကြုံရမဲ့နှစ်လည်းဖြစ်ပါတယ်။ငွေကြေးကိစ္စ၊စာချုပ်စာတမ်းများအမကလက်မထိုးပေးခြင်းကိုအထူးရှောင်ကျဉ်ပါ။ဖြတ်ဘူးခီးသွားလာခြင်း၊လူမျိုးကွဲလူမျိုးကြားများမှာအကျိုးပေးပါလိမ့်မယ်။မိသားစုတွင်ချမ်းမြေဆက်ပစ္စည်းများဝင်ပါလိမ့်မယ်။မိမိရည်မှန်ထားတဲ့ချစ်သူများနဲ့လည်းမေတ္တာမျှတတ်ပါတယ်။အင်တော်ရှင်များစိတ်သဘောထားကန့်ညီပြီးတာယာသောအင်တော်ရေးဖြစ်ပါလိမ့်မယ်။ပညာရေးမှာညာနာဆိုင်ရာပညာရေးများတည်ထွန်ဆန်းသစ်သောပညာရေးများသင်ယူတဲ့နှစ်နှစ်ဖြစ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ပြီးအထူးသတိထားရပါမယ်။အထူးသဖြင့်လှုံသွေးကြောခြင်းချင်းချောင်းဆိုးခြင်းပကုံးလက်စရုံနာခြင်းအပူနာနဲ့အဖူးကျိတ်များဖြစ်တတ်ပါတယ်။တနင်္ဂနွေသားသမီးများအတွက်ရတရားကတော့မိမိမူးနေတိုင်းမှာဖျားစင်တန်ရှင်းလို့ပါအောင်းတပြေနဲ့အဝါရောင်ပန်း၅ခွင့်ကျန်းညွန့်၅ညွန့်လှူပေးပါကျွေးပကံနဲ့ကိုတည်တည်၅မျိုးထည့်ပြီးဖျားမှာကတ်လှူပေးပါယူ၅မျိုးလှူပေးပါတနင်္ဂနွေသားသမီးများအတွက်အချိုးပေးသောအခေယာကတော့ပတ်တော့ဖောက်ထုတ်ဘာကုန်းဖြစ်ပြီးတော့အချိုးပေးသောကဏ္ဍကတော့၁၅ခွန်၃ညတို့ဖြစ်ပါတယ်နံပါတ်နဲ့တင်းလာနေမိဖွားသူများတင်းလာသားသမီးတွေကအင်းနဲ့မှာစီးပွားရေးကိစ္စများနဲ့ပတ်သက်ပြီးအယူဆအမှားများနဲ့ရင်ဆိုင်ရပါလိမ့်မယ်သူတို့ဘာတို့အကျိုးပေးသောကိစ္စများကိုဥရိကျက်ပြောင်းပြီးဆောင်ရွက်ခြင်းဖြင့်အောင်မြင်ကံကိုရထက်ပါတယ်။လူမနီယံလုပ်ငန်းနဲ့ဆိုင်းမော့လုပ်ငန်းလုပ်ခြင်းကောင်းပါတယ်။ပြည်တွင်းမြေပါခီးသွွားခြင်းရှိပါတယ်။ကုသိုလ်ဒါနမမျှော်လင့်ပဲပြုရတတ်ပါတယ်။ဇွန်လနောက်ပိုင်းတွင်စေကူးထားသောလုပ်ငန်းများနှောင့်နှေးတတ်ပါတယ်။ညီကိုမနမဆွေမျိုးနောက်ဆက်မှုကြောင့်မိလုပ်ငန်းတွင်အကျိုးအမြတ်များပျက်စီးတတ်ပါတယ်။ငွေကြေးလိန်ခံရခြင်း၊ရင်မောင်းနေခြင်း၊စီရင်များကိူးဆက်ရပါလိမ့်မယ်။ပြည်သူများအခြေအနေပတ်သက်ပြီးမိထင်သလောက်ခရင်မပေါက်နိုင်ပါဘူး။မိမိတဲ့အသက်ဝါကြီးသောသူများနဲ့အိမ်တော်ကြားတတ်ပါတယ်အိမ်တော်ရဲ့ကြောင့်မိမိကုန်သိက္ခာကြာဆင်းတတ်တယ်ပညာရေးတွင်စာမှုပညာနဲ့ဆက်ဆက်သောပညာများသင်ယူရတတ်ပါတယ်သို့သောဝရိယအားနဲ့ဉာဏ်အားစိုက်ထုတ်ရပါလိမ့်မယ်အိမ်တော်ရဲ့ပြဿနာများကြုံတွေ့ရတတ်ပါတယ်ကျန်းမာရေးတွင်မျက်စိယောဂါခါးဤအောင်ပိုင်းယောဂါများအညောအားနဲ့ခြင်းစိတ်တက်ကြခြင်းယောဂါယောဂါခံရှိသူများယောဂါဟောင်းများပေါ်လာတတ်ပါတယ်သင်္လာသားများအတွက်ရတရားကတော့မိမိမူးနေ့တွင်ဓမ္မစီလှူပေးခြင်းဇွန်ညဇီညကန်းကောင်ညခေရညအဖြူရောင်ကနမ၅ဖွင့်ဖရားမှာပူဇော်ပေးပါဇီးဖြော်ရီစရုမလူယိုလှူပေးပါတင်းလာသားသမီးအတွက်အချိုးပေးသောအခေယာကတော့တာဝဲမူထားဆင်သူနားငယ်ကာကြီးတို့ဖြစ်ပြီးအချိုးပေးသောကဏ္ဍမှာ1 3 8 9တို့ဖြစ်ပါတယ်နံပါတ်3အင်္ဂါနေ့ဘွားသူများအင်္ဂါသားသမီးတို့ကအခက်ခဲများမြင်ရရှိစေကောင်းမူဆောင်ရွက်စရာများရှစ်တိုးစရာများဆောင်ရွက်သင့်ပါတယ်ကွန်ပျူတာနဲ့တီထွန်ပညာများဆောင်ရွက်ခြင်းအစားအသောက်လုပ်ငန်းများဆောင်ရွက်ခြင်းဆက်သွေးလုံငများပြုလုပ်ခြင်းဆက်တိရောင်းဝယ်ခြင်းအင်ချမ်းမြေကျိုးဆောင်များကောင်းပါတယ်ကျိုးသားမှုရှိသည်များမတင်မပဲမြဝတ်တင်ထိုးတက်အောင်မြင်မှုရှိပါလိမ့်မယ်လုပ်ငန်းပြောင်းရွှေ့ခြင်းရာထူးကုန်သိက္ခာထိုးတက်ခြင်းများရှိပါလိမ့်မယ်နောက်ပိုင်း6လတွင်လုပ်ငန်းခွင်တွင်သတိတရားရှိရှိ၍ဆောင်ရွက်ရပါမယ်လုပ်ငန်းခွင်တွင်မိတ်ဆွေအသင်းများနှင့်ဆက်ဆံရမည်မိဘအကြီးအကဲများ၏ကျန်းမာရေးကိုပြုစုဆောင်ရှောက်ပေးရတတ်ပါတယ်များသဘောတူညီမှုကြောင့်လူမှုရေးနှင့်ဘာသာရေးဆောင်ရွက်ရတတ်ပါမယ်အမွေအနှစ်ကိစ္စများအတွက်ဆွေမျိုးများနဲ့အငင်းပွားပြီးဥပဒေနဲ့ရင်ဆိုင်ရတတ်ပါတယ်။အခြေကိစ္စအစဉ်ပြေလာပါလိမ့်မယ်။သို့သောနှဖက်ပြပများကသဘောထားကွဲလွဲတတ်ပါတယ်။အင်တော်ရှင်များတာသမီရနာထွန်းကားပါလိမ့်မယ်။ဘဝင်းကျင်ကြောင့်အင်းနွေးရေးစကားများတတ်ပါတယ်။ပညာရေးမှာဝိရိယရှိမှမိမိမြုံမှန်သောပညာရက်ကိုစီးပူးရပါလိမ့်မယ်။
ရချိုးမားခြင်းကြောင့်ယောဂဖြစ်တတ်ပါတယ်။အဆုတ်ယောဂ၊လေနာယောဂ၊လေးပနာယောဂ၊မိရယောဂဆိုင်ရာယောဂများဖြစ်တတ်ပါတယ်။အင်္ဂါသားသမီးများအတွက်ရတရားကတော့မိမိမွေးနေမှာရွှေပန်း၊ငွေပန်း၊ဇလက်ညွန့်၊ဘွားညွန့်၊ရွက်လာညွန့်သုံးညွန့်ဖျားမှာပူဇော်ပေးပါ။ဟီရိုသက်စစ်ကက်လူပေးခြင်း၊ဒိမ်မော်ဖျော်ကြီးလှူခြင်း၊တကွကြီးတော်ဖျားမှာရက်ချစ်ရှောင်းလှူပေးပါ။အင်္ဂါသားသမီးများအတွက်အကျိုးပေးသောအခ္ခရာကတော့အ၊ဆာလုံး၊လ၊မားတို့ဖြစ်ပြီးတော့ကျိုးပေးသောကဏ္ဍကတော့၅၄ခွန်၉လို့ဖြစ်ပါတယ်။နံပါတ်၃ဘရုံးနေမဖွားသူများဘရုံးသားသမီးများမိမိယဉ်နေမှုမျိုးနိုင်မှုရှိသလားအကျိုးပြည့်ဖြစ်ထွန်းသောနှစ်နှစ်ဖြစ်ပါတယ်။သို့သောဝိရိယအဖြစ်ရှင်ရေးလုပ်ငန်းများလောက်ကိုင်းနိုင်ရန်အရေးကြီးပါတယ်။မိစေအဟောင်းများနှင့်တွေ့တဲ့ပြီးလုပ်ငန်းသစ်များလောက်ရတတ်ပါတယ်။လုပ်ငန်းခွင်တွင်အတ္တမသူတို့၏လည်လည်မှုခံရတတ်ပါတယ်။မိစေကြီးကဲများ၏စံချက်များကိုယူ၍လုပ်ငန်းကိစ္စများဆောင်ရွက်မှသာအကျိုးတူခံစားရမည့်နှစ်နှစ်ဖြစ်ပါတယ်။မြတ်ဆွေမျိုးများဤဖမ်းမကူညီဆောင်ရှောက်မှုရတတ်ပါတယ်။မျောလင်းပဲငွေကြေးဥစ္စာများဝင်လာတတ်ပါတယ်။အနမသားချင်းများအတွက်စိတ်တော့ကရောက်တတ်ပါတယ်။မိမိပန်ဆိုင်သောပစ္စည်းများအတွက်အတိုင်းဝန်ဆွေမျိုးများနဲ့စကားများတတ်ပါတယ်။ပြည်ဝဲသူများအခြေရေးဆက်မွင့်သောနေ့နေ့ဖြစ်ပါတယ်။မိမိညီမထားသောချစ်သူများနဲ့မေတ္တာများတတ်ပါတယ်။ခွန်ချောစကားကြောင့်အိမ်တော်၏မသိမသိဖြစ်တတ်ပါတယ်။ရှုဆဲမှုအမျိုးမျိုးခံရခြင်းကြောင့်များတတ်ပါတယ်။အိမ်တော်၏ကိစ္စများအတွက်ဝေကုံကြေးကြများတတ်ပါတယ်။ပညာရေးတွင်ဝိရိယ၏အကျိုးဖြင့်ထူးချွန်အောင်မြင်ပါလိမ့်မယ်။မီးကြိုးစားသောအသိပညာနဲ့တက်ပညာများကြောင့်တုတ်တက်သောဘဝပတ်တိုင်းစကုနိုင်ပါလိမ့်မယ်။သို့သောအဝန်ကြီးအင်းအောင်ရှက်ကိုသတိထားရပါလိမ့်မယ်။ကျမ်းမာရေးနှင့်ပတ်သက်၍ထိခဲ့တဲ့အရာချင်းလေးဘက်နာယောဂါ၊ဦးခေါင်းနှင့်ဦးလန်းချောင်းယောဂါ၊သွားနှင့်ပတ်သက်သောယောဂါများဖြစ်တတ်ပါれ။ဘရုသားသမီးများတို့ရဲ့ရေရာကတော့မိမိမွေးနေ့တွင်နှင်းစီပန်း၊မိမျိုးပန်း၊ပိမများလူချင်း၊ထုံးမုတ်၊လမုတ်များဆွတ်တော်ကတ်လူပေးပါ။ဘရုသားသမီးများတို့အကျိုးပေးသောအခ္ခရာကတော့လ၊ထဆင်လူ၊အ၊ကာကြီးတို့ဖြစ်ပြီးတော့ကျုပ်ပြီးတော့ကဏ္ဍကတော့3 2 9 8တို့ဖြစ်ပါလေ။နံပါတ်5ဇာတာပရိနေမွေးဖွားသူများဇာတာပရိသမီးတို့ဟာစေကူထားသောလုပ်ငန်းကိစ္စများအကောင့်တွေဖော်နိုင်မယ့်နှစ်နှစ်ဖြစ်ပါလေ။လုပ်ငန်းကိစ္စများကိုခြေဆုံးမှဥဆောင်ရပါလိမ့်မည်။စီးပွားရေးတွေခြေပန်းဆင်ပြေပြီးတစ်နှစ်၄နှစ်20နှစ်23နှစ်နောက်ပိုင်းမှာခက်ခဲမှုများဖြစ်လာပါလိမ့်မည်။ဝတ်ထည်ရောင်းခြင်းစတိုးဆိုင်သစ်ဖွင့်ခြင်းလောက်ကွန်ပစ္စည်းများနဲ့ဖန်ဆီးလုပ်ငန်းများအကျိုးခံစားရပါလိမ့်မည်။တရုတ်တွေနဲ့ကြောင်းမြေရနာများတူဖို့ရောင်းဝယ်ခြင်းကောင်းပါလိမ့်မည်။စဉ္ညာဉ္ဇဉ်စေကြည်ခြင်းအလောကြီးလှုပ်လှုပ်ခြင်းများကိုတက်နိုင်များရှောင်ကျင်ရပါလိမ့်မယ်။စုရှည်ရလုံငန်းများဝင်ကြေးကိစ္စချင်းကားခြင်းများကိုသတိပြုဆောင်ရွက်ရပါလိမ့်မယ်။ဒီလိုအကြီးကဲများဤကျန်းမာရေးကိုပြည်သူဆောင်ရှောက်ပေးရတတ်ပါတယ်။အိမ်ချမ်းမြေပြုပြင်မှုများကြုံရတတ်ပါတယ်။ဒီလိုဆွေမျိုးများထံမှအမွေအနှစ်များရရှိနိုင်ပါတယ်။သို့သောလူလိမ်ငွေလိမ်ခံရခြင်းရှိတဲ့အတွက်အထူးသတိပြုရပါမယ်။အမျှော်လင့်ပဲငွေကြေးကုန်ကျများပါလိမ့်မယ်။ပြည်ဝသူများတပတ်သက်အခြေအနေကြုံတွေ့ရတတ်ပါတယ်။အိမ်တွင်ပြဿနာအနှောင့်အယှက်များဝင်လာတတ်ပါတယ်။ပညာရေးတွင်မိမိမှန်ချက်အောင်မြင်မှုများစုကူးနိုင်ပါလိမ့်မယ်။ပညာရေးတွင်ရှင်မျိုးသားချင်းအထောက်ပံ့များရပါလိမ့်မယ်။ကျန်းမာရေးတွင်ခြေထောက်ထိကပ်တိုင်ရရခြင်းအသိအောင်ယောဂါ၊စီယောဂါ၊အင်္ဂါဆက်အစရှိသောယောဂဝေဒနာများဝင်လာတတ်ပါれ။ဇာတာပရိသတ်များတို့ရည်ရွယ်ကတော့မိမိမွေးနေ့မှာသစ္စာပန်၊တင်းညွတ်၊တက်ကညွတ်စတဲ့ညွတ်ကိုရမှပူဇော်ပေးပါ။ဒိဋ္ဌံဝင်ခြင်း၊ပရိစိတ်ခြင်းများဆောင်ရွက်ပေးပါ။ဇာတာပရိသတ်များအတွက်အကျိုးပေးသောအခ္ခရာကတော့ကာကြီး၊ဆာလုံး၊ပတ်တော့၊နာကြီးဖြစ်ပြီးတော့အကျိုးပေးသောကဏ္ဍကတော့4969ဖြစ်ပါれ။နံပါတ်6တောက်ကြတဲ့ဝေဖွားသူများတောက်ကြသားသမီးများအတွက်ယခုနှစ်ဟာမိမိချင်းတို့အောင်မြင်မှုနည်းတတ်ပါတယ်။ဘာသူကိစ္စများဆောင်ရွက်ခြင်း၊ခရီးစကားအလွယ်တကူမယုံသင့်ပါဘူး။နောက်ပိုင်း6လတွင်လုပ်ငန်းခွင်များအောင်မြင်မှုအဝါနဲ့တည်လာပါလိမ့်မယ်။73စီရောင်းဝယ်ခြင်း၊အစုရှယ်ယာလုပ်ငန်း၊ဝင်ကြေးကိစ္စချင်းငှားခြင်းများအကျိုးများရရှိမှုနည်းနည်းဖြစ်ပါတယ်။ရင်းနှီးသောသူများနဲ့မိမိအကြအယူဆသဘောထားမကန့်ညင်မှုများကြုံရတတ်ပါတယ်။ဆွေမျိုးများအိမ်တို့အလဲပတ်လာခြင်း၊အမွေအနှစ်များရရှိခြင်းများကြုံရတတ်ပါတယ်။ညီကိုမနာမများစကားများပါလိမ့်မယ်။ဆက်ပစ္စည်းများဝင်လာပါလိမ့်မယ်။ပြည်သူများအခြေအနေတွင်လူတို့မျိုးမလူတို့မျိုးဆက်ဆံခံရပါလိမ့်မယ်။အနာလူတို့ဤဂုံချောစကားကြောင့်အင်တော်ကြီးမသိမသိဖြစ်တတ်ပါれ။မြေပတ်လိုက်စခြင်းကြောင့်အင်တော်ကြီးထိကြိုက်ပါလိမ့်မယ်။အင်တော်ရှင်များတုံ့နှင့်တူမြုံကြည်စရာများဖြစ်တတ်ပါれ။ပညာရေးတွင်ဆရာကောင်းများနှင့်တွေ့ဆုံပြီးမိမိမှန်ထားတော့ပန်းနိုင်ကိုစကူးနိုင်ပါလိမ့်မယ်။စိဘက်ဆရာဤပညာများရေချောင်းလေချောင်းဆိုင်ရာပညာရည်များကိုလေ့လာသင်ယူခြင်းဖြင့်အောင်မြင်မှုများရရှိရပါလိမ့်မယ်။ခီးသွားလာရာတွင်ကျန်းမာရေးဖောက်ပြန်မှုများနှင့်ကြုံတွေ့ရတတ်ပါれ။မျက်စိယောဂါဖယောင်းစကြောတက်ခြင်း၊လေးနာခြင်း၊စိတ်တကြယောဂါ၊ခွဲ့စိတ်ကုသမှုခံယူခြင်းများကြုံတွေ့ရတတ်ပါれ။တောက်ကြသားသမီးများတို့ရေရာကတော့မိမိဝင်နေမှာဓာညွန့်ကွညွန့်လှူပေးပါ။ခေါက်ဆဲတို့၊တရသည်၊တလဲသည်၊တမောသည်များကိုစွန့်တော့ကတ်လူပေးပါ။တောက်ကြသားသမီးများတို့အချိုးပေးသောအခ္ခရာကတော့အ၊လ၊စလုံးတဝင်းမှုဖြစ်ပြီးတော့အချိုးပေးသောကဏ္ဍကတော့၃ည၄၅ခွန်ဖြစ်ပါれ။နံပါတ်ခွန်စနေနေ့မှာဖောက်သူများစနေသားသမီးများယခုနှစ်တွင်လုပ်ငန်းတို့များမိမိနှင့်ရှင်ပြန်မှုများပြုလုပ်ရတတ်ပါれ။ဆရာကောင်းသမားကောင်းများကိုမိခိုး၏စီးပွားရေးလုပ်ငန်းများကိုလုပ်ကိုင်သင့်ပါれ။ခြေလုံငန်း၊ဝင်းမြူရေးလုပ်ငန်းများ၊ရေတန်းထုတ်လုပ်ခြင်း၊ဆော့ပေါက်ကုန်ထုတ်လုပ်မှုလုပ်ငန်းများမှာငွေများရရှိနိုင်ပါれ။မိသားစုဖျားဖို့ခီးထွက်ရခြင်း၊
လူရနာကုသိုလ်ကောင်းမှုများလည်းအောင်မြင်လာပါလိမ့်မယ်။ဝင်ကြေးကိစ္စများအတွက်စကားများတဲ့တော်လည်းမဲဆွေနဲ့ဆွေမျိုးသားချင်းတို့၏ကူညီထောက်ပံ့မှုကြောင့်အဆင်ပြေချုံးမွေ့သွားတတ်ပါတယ်။ကော်ဗနင်းကြော်စောခြင်း၊ဘွယ်ဒုကုံချင်းမြင့်ခြင်း၊ဂျာရုတိုကင်းများရှိပါတယ်။ပြည်တွင်းပြည်ပခရီးရရှိသွားခြင်းရှိပါတယ်။အခြေကိစ္စများတွင်အဆင်ပြေလာပါလိမ့်မယ်။သို့သောနှစ်ပတ်သမီးပါများသဘောထားကိုယ်လည်းတတ်ပါတယ်။ရဝေးမှပူဇော်ရှင်နဲ့တွေ့ရတတ်ပါတယ်။အိမ်တော်ရေးတွင်အကြကနအငင်းခုံပြုလို့ပြီးခန္ဓာခွက်ခွာရတတ်ပါတယ်။အိမ်တော်ရှင်များသာသမီရင်နာထုံးကပြီးတရင်ကောင်းကြော်ကြားတတ်ပါတယ်။ပညာရေးနဲ့အင်တော်ရေးရောထဲမှုများဖြစ်တတ်ပါတယ်။ကျန်းမာရေးဖောက်ပြန်မှုများအကြကနကြုံတွေ့ရတတ်ပါတယ်။အစိမ့်ကခဲခြင်းတွေးတိုးယောဂါနှလုံးယောဂါမိရဲ့ယောဂါများဖြစ်တတ်ပါတယ်။စနေသားသမီးများတို့ရဲ့တရားကတော့မိမိမွေးနေမှာအုံညွန့်ဩတာညွန့်ကေညွန့်သုံးညွန့်စီပေါင်းပြီးဖျားမှပူဇော်ပေးပါ။ဈီးဖြော်ကြီးတံမြာဖြော်ကြီးများလှုပ်ပေးပါ။ကောင်းခြင်းပေါင်းမချိတ်ပေါင်းအောင်ထမင်းများဆွတ်တော်ကက်လူပေးပါ။စနေသားသမီးများတို့အကျိုးပေးသောအခေယာကတော့ကာကြီးသလရာကော့ဖြစ်ပြီးတော့ကျိုးပိတော့ကဏ္ဍကတော့2619ဖြစ်ပါတယ်ဆက်လက်ပြီးမြန်မာတက္ကသိုလ် 1385 ခုနှစ်အတွက်မြန်မာလှလှယ်ဟောစတန်းများကိုဆက်လက်တင်ဆက်ပေးပါမယ်နံပါတ်1ဒကုလတွင်မိုးတန်ကြရပြီးမိုးရသွမှုနေပန်းအဖွဲ့အစည်းများတစ်ဖက်နဲ့တစ်ဖက်တိုင်ပင်ခြင်းဖြင့်အောင်မြင်မှုရပညာရေးဥပဒေသင်များပြဋ္ဌာန်းပြီးပြောင်းလဲမှုများဆောင်ရွက်လှုပ်ဆောင်လာရင်ငင်းလှုပ်ခြင်းရေရွေးရင်ကန်များ6ခန်းအံ့ဆက်ရန်ရရနဲ့အန်ရပေါပေါလာအံ့ကုန်စင်တို့များမြင့်တက်လာရှင်ငွေရတနာစင်တို့များအတက်ကြမြန်ဆန်73စီစင်တို့များမတီးမငြိမ်ဖြစ်မှုကြောင့်ကုန်တယ်များအခက်ခဲကြုံတွေ့ရအံ့လူမျိုးရေးပါတာရေးကိစ္စရများအခက်ခဲကြုံတွေ့ရအံ့သဘောဘေးအန္တရာယ်ကူးစက်ရောဂါများထူထူထားရလာအံ့အိမ်ချမ်းမြေရောင်းဝယ်လုပ်ငန်းများပြစ်ထွန်းလာအံ့လာစုပ်စရဲ့နောက်ပိုင်းတွင်လက်စစ်ပစ္စည်းကားအချွေရပကပစ္စည်းများစင်တို့မြင့်တက်လာအံ့တန်ချုံပဲပြောင်းတမယာသည်ဖျဲသည်နိုးရက်ပစ္စည်းများလက်ဘက်ဆိုလက်ဘက်ချောက်ခန်းညင်သည်စက်သွမျိုးစက်သွနီစံစပါမြေပဲနှံဈေးကောင်းလာအံ့နံပါတ်1ကဆုံလတွင်ပညာရေးဆိုင်ရာကိစ္စများဆွေးရွေးလာရအံ့အိနီချင်းတိုက်မီတို့နှင့်ကုံသွဲမှုတိုးတက်လာအံ့နိုင်ငံတွင်စီးပွားရေးပြုပြင်မှုအခက်အခဲနှင့်ရင်ဆိုင်ရလာအံ့ရာသီဥတုဖောက်ပြန်မှုများတွေ့ကြုံရလာအံ့ကမ္ဘာနိုင်ငံကောင်းဆောင်များတနမန်ရေးကိစ္စများတွင်အောင်မြင်မှုဖြစ်ထွန်းလာအံ့အကြီးအကဲများဂုဏ်တက်လာအံ့လက်သမားများလှုပ်ရှင်များနှင့်သဘောထားကွက်လပြီးပြဿနာများဖြစ်ရှင်းရပေအံ့ကုန်တဲ့ပွဲစားများဈေးကွက်ကမောက်ကမကြစိတ်ပြေသူများခံစားရအံ့ဆက်သွယ်ရေးနဲ့မိသားလုံငန်းများထိုးတက်အောင်ဆောင်ရွက်လာအံ့အာဇန်ဆက်နှစ်ရဲ့နောက်ပိုင်းတွင်ရွှေငွေရနာဈေးနှုန်းများကစားအံ့နောက်ပိုင်းတွင်ဈေးမြင့်တက်လာအံ့ခြေကံလူနေမှုဘဝမြင့်တက်လာအံ့နိုင်ငံအကြီးအကဲများထုတ်ချုပ်ရေးတွင်ခက်ခဲများနှင့်ရင်ဆိုင်ကြုံတွေ့ရအံ့နိုင်ငံတွင်အဂတိလိုက်စားမှုများထိရောက်စွာနေနေနိုင်အံ့မုံတိုင်းဝင်လာမိုးထစ်ချုံခြင်းလေစင်နာမောင်းတက်ခက်အံ့သာသုတ်ဆက်နှင့်နောက်ပိုင်းတွင်ရေထွက်ကုန်၊ကျင်းနီ၊လက်စစ်ပစ္စည်း၊ပရာစီ၊မျိုးစာ၊ဘီလက်မြေ၊ယင်၊ဖုံ၊စာပေကိရိယာများ၊ကုန်မပစ္စည်းများ၊ဈေးကောင်းလာအံ့၊အလူရနပြူခြင်းများလာအံ့။နံပါတ်3နေုံလ။နေုံလတွင်မိုးသီးပြန့်စွာရွာသွန်းအံ့၊ရှုံငွေစည်းအနေငယ်ကြားဆင်းလာအံ့၊ခီးသွားလုံငန်းများပိုးအောင်မြင်လာအံ့၊မိမိအန်နယ်ကြားရောက်လာအံ့။တရုတ်ပို့ဆောင်ရည်နှင့်ရင်းစည်းရတွင်ထိခဲ့မှုများရှိအံ့၊ပြည်တွင်းစီးပွားရေးနှိပ်ခွေပြီးငွေကြေးတန်ဖိုးကြားဆင်းလာအံ့။လူတွေရှောင်နေခင်ဖြစ်ပေါ်သောရာသီဥတုများပေါ်ပေါက်လာအံ့လေသမားများအခွန်ချုပ်ပုံများရရှိလာအံ့လုံညုံရည်အတွက်ပြည်သူလူထုများစိုးရိမ်နေရအံ့ပြည်တွင်းချင်းချင်းရည်အတွက်ကက်ကဲများနဲ့ရင်ဆိုင်နေရအံ့တနမယေးဆိုင်ရာကိစ္စများရှုပ်ထွေးအံ့ထင်ရှားသောကောင်းဆောင်များကျဲမာရေးညံ့လာအံ့ဗဇန်ကွဲ့နောက်ပိုင်းတွင်ငလင်လှုပ်အံ့ဟိုတိုင်းဝင်အံ့လာစုပ်ကွဲ့နောက်ပိုင်းတွင်စံစဘာခြေလေးကြောင့်တရဝါများရေထွက်ပစ္စည်းများပလဲမိုးတဲ့လောင်းစားသည်မွေးကြိုင်သောပစ္စည်းများဈေးကျဆင်းလာအံ့ရေလုံလောင်းမှုရှိပြီးစက်ကင်းများပြစ်ထွန်းလာအံ့နံပါတ်4ပရမဝါဇိုလတွင်တနမေးဆံရများပုံမတိုးတက်လာအံ့ရေသားချို့တွင်စုပူတောင်းကျမ်းမှုများပုံကနေနေမှုများကိုဥပိနေအညီအတင်းကျပ်ဆောင်ရွက်လာအံ့အချို့နေရာများတွင်ကုသရောဂါများပြန့်ပွားလာအံ့နိုင်ငံတကာစံချိန်စညွန့်နေအညီပညာရေးကဏ္ဍများထိုးတက်ဖွံ့ဖြိုးလာအံ့အိမ်ချမ်းမြေဈေးကွက်များကျဆင်းလာအံ့မြို့သမီးနှင့်လူသမားများဘေးတွေးအံ့ကမ္ဘာနိုင်ငံများစစ်မှတ်ထူပြောလာအံ့ရွှေငွေရတနာများဈေးတက်လာအံ့နိုင်ငံအနှံ့တွင်မိုးအကြီးကျယ်ရွာသွန်းလာအံ့ဘန်လုံကများအမျက်အစွန်းနဲလာအံ့စတော့ရှယ်ယာဈေးကွက်များပုံမှုဖြစ်ထွန်းလာအံ့ဗမင်စကန်တီဆောင်းမှုများပုံမှုများပြလာအံ့အမျက်အစွန်းရလာအံ့လုံညုံရေးအတွက်ပြည်သူလူထုများစိုးရိမ်နေရအံ့မြန်မာနိုင်ငံအောက်ပိုင်းတွင်ဒေမိုတိုင်းတိုက်ခတ်အံ့မုတ်တုံလေဝင်လာအံ့လူအစုလိုက်ထိခိုက်ဒဏ်ရာရလာအံ့အာလူခန်းကျင်သည်ခေါ်ပြီးတော့ဈေးများမပေါ်မရှာဖြစ်လာအံ့နံပါတ်5ဒုတိယဝါဇိုလတွင်နန္ဒကာပြည်အမေမှုကြောင့်နိုင်ငံကောင်ဆောင်များပြဿနာမျိုးတွင်ရေးဆိုင်လာရအံ့ပညာရှင်များဒုက္ခတွေ့လန့်အံ့ကျိလက်ဒေသများစေနံသားမှုနဲ့ကြုံတွေ့ရလန့်အံ့နိုင်ငံအတွင်းအနာရောဂါပိုးမများထကြွလာအံ့အလူမီနီယံလုပ်ငန်းတန်တဲ့ပစ္စည်းမျိုးစာအိမ်ဆောက်ပစ္စည်းနဲ့ဆက်ပြိုးရေးသုံးပစ္စည်းများဈေးကောင်းလာအံ့ရေလက်မှုမှုကြောင့်
နေရာတချို့တွင်ဒုက္ခတွေ့အံ့နိုင်ငံတကာမှယနေ့မြုပ်နှံမှုများနေပါလာအံ့ထင်ရှားသောလူပညာရှင်များနိုင်ငံအကြီးအကဲပုဂ္ဂိုလ်များဘေးတွေးလက်အံ့လူငယ်လူရွယ်များအပျော်အပါကြောင့်ပျက်စီးလာအံ့ကမ္ဘာနိုင်ငံများတွင်ဘောဒါကွဲလွဲမှုဖြစ်၍စစ်မှတ်ထူပြောလာအံ့ငလင်လှုပ်အံ့လာဇန်၁၁ရက်တွင်မြေစပါစိန်ခံပစ္စည်းများကျန်တကာနှမ်းစီခန်းကျင်သည်အာလူပြားရည်နှင့်အနီးအောင်မသပစ္စည်းများဈေးကောင်းလာအံ့လာသော၆ရက်နောက်ပိုင်းတွင်ရှင်ငွေဈေးနှုန်းများတက်အံ့နံပါတ်၆ဝါကောင်လဘောင်ကောင်လတွင်နိုင်ငံတကာစစ်မီမြို့ပြစီမံကိန်းများအကောင့်တွေဖော်လာအံ့အိမ်ယာမြေဈေးကွက်များကောင်းလာအံ့လေကြောင်းရေကြောင်းခီးသွွားခြင်းများကိုအထူးကူးစိုက်ပြီးသွားရလာအံ့ဘာသာရေးတိုင်းရင်းသားရေးကိစ္စများဖြေရှင်းရရန်အခက်အခဲများနဲ့ကြုံတွေ့ရအံ့ဒေသချို့တွင်အကြကနထိယုံဖြစ်ပြီးလူရချင်းအချင်းချင်းငင်းကုန်ခြင်းများဖြစ်လာအံ့ကလစ်တဲ့ငယ်များအတွက်ဥပဒေသင်များပေါ်ပေါက်လာအံ့ရွှေငွေရနာဈေးနှုန်းများတည်ငြိမ်နေအံ့လာသစနစ်နောက်ပိုင်းတွင်အတက်အကျများဆန်အံ့ယောဂပြရအတွက်ပြည်သူလူထုများစိုးရိမ်နေရအံ့ဘောဝဘေးရန်နဲ့ကြုံတွေ့ရအံ့လာသုံးနှစ်ရဲ့နောက်ပိုင်းတွင်ချက်သွမ်ပြူအာလူခန်းကျင်သည်ခေါ်ပြီးတော့တွင်းတဲ့ပစ္စည်းများရေရွက်ပစ္စည်းများပဇွန်တာကြီးငါးကြီးများမပေါ်မရှားဖြစ်လာအံ့နံပါတ်9တော်သလင်းလတော်သလင်းလတွင်ငင်းချမ်းရည်တည်ဆောက်မှုများနေရာအနှံ့တွင်လှုပ်ရှားမှုများဆောင်ရွက်လာအံ့ဒေသမများအခွန်ပေးဆောင်မှုညှော်နေလာအံ့ရေလုံကများအရှုံးပေါ်အံ့အင်းချံမြေစကွက်များကမောက်ကမဖြစ်အံ့နေမည်စုပူမှုတို့ကိုနှင်းနှင်းလာအံ့နိုင်ငံသေးသေးတွင်စန္ဒယိခပြည်နာများလောင်စာစီကိစ္စများငင်းပေါမှုများကြုံတွေ့နေရအံ့မိတောင်ပေါ်ကဲခြင်းငလင်လောက်ကဲခြင်းများရှိလာအံ့နေမှုချင်းမြင့်တက်လာအံ့ဥပဒေချေဖောက်မှုများဒူးဆဲမှုများကိုနေနေရအံ့မထင်မှဖဲအပြောင်းလဲဖြစ်လာအံ့ဟာဇန်လေးရဲ့နောက်ပိုင်းတွင်ရွှေငွေစင်းတို့များမြင့်တက်လာအံ့ဒေသချို့တွင်ရက်ရှိမိုးရွာသွန်းအံ့လာသောလေးရဲ့နောက်ပိုင်းတွင်အာလူခန်းကျင်သည်မုံညင်ကော်ပီတိုစင်းတို့များအတိမငိမ့်ဖြစ်လာအံ့ပဲဟုတ်မပဲအစစ်အစံများဂျုံချင်းငုံသည်ကျင်းနီကျေးဝါပရာစီစင်းနစ်စစ်ပစ္စည်းများဈေးကောင်းလာအံ့နံပါတ်၈တရင်ကျွလတရင်ကျွလမှာမိုးရှိန်မြင့်တက်လာအံ့မြေလို့မြေရန်ဥယျာဉ်ခြံပြေများအကောင့်တွေပေါ်လာနိုင်အံ့နိုင်ငံပိုင်နေဆက်ကိစ္စနဲ့ပင်လယ်ပိုင်နေကိစ္စများကိုအငင်းပွားမှုကြုံလာအံ့ဓမ္မဆက်သွယ်ရေးများခက်ခဲနေရရာသီဥတုကြောင့်သိနံများပျက်စီးအံ့နေရာကွက်ကြားမိုးရွာသွန်းအံ့ဘုံမြေလုပ်ငန်းရှင်များအကျိုးခံစား၍ပိုရလာအံ့လာသန်းလေးရဲ့အတွင်းအခွန်အခေါများအမြင့်များအစိအစံများစင်းနစ်စာပေကိရိယာများစိုက်ပျိုးရေးပစ္စည်းများဈေးနှုန်းများကျဆင်းလာအံ့ရာသီဥတုနဲ့မကန့်ညီမှုကြောင့်လူအများစုကျန်းမာရေးတိကျလာအံ့စာနယ်ဇင်းလုပ်ငန်းများတမှုထူးခြားတိုးတက်လာအံ့ပင်လယ်ကွေးရုံးတဲ့ပိုင်းတွင်ဘုံတန်းများဝင်လာအံ့နိုင်ငံအဝန်းဆက်သွယ်ရေးများခက်ခဲနေရအံ့အိမ်ချမ်းမြေဈေးကွက်များတည်ငြိမ်အံ့ရှင်ဝေရနာဈေးနှုန်းများတဖြည်းဖြည်းမြင့်တက်လာအံ့အယောင်ဝယ်အဖြစ်ထွန်းအံ့ကမ္ဘာနိုင်ငံအချို့တွင်မီးလောင်မှုများနဲ့ပေါက်ကွဲမှုများကြုံတွေ့လာရအံ့နံပါတ်9ဇောင်းမုံလဇောင်းမုံလတွင်ငင်းငိုင်းစကားများကြားလာရအံ့လုံရှင်များလူသမားခွင့်ရတွင်အယုံမှုများဖြစ်လာအံ့ပြည်တွင်းကဏ္ဍစုံတွင်ထိုးတက်ဖွံ့ဖြိုးလာအံ့မိဘအနေသဘာဝိအနေများဝင်ရောက်လာအံ့ကမ္ဘာနိုင်ငံအချို့တွင်လက်နက်အင်အားပြိုင်ဆိုင်လာအံ့အောက်ပိုင်းဒေသတချို့တွင်မိုးရွာသမှုများရှိအံ့ရှင်ငွေရတနာစင်းလုံးများတက်လာအံ့လာသော၅ရက်နောက်ပိုင်းဈေးကျဆင်းလာအံ့ကမ္ဘာနိုင်ငံများတွင်ပညာရှင်များမြို့သူများဘေးတွေးအံ့တဏမရေးဆိုင်ရာများသဘောထားကွဲလွဲမှုရှိအံ့မုံတိုင်းဝင်လာအံ့ခီးတောင်းဝန်ဆောင်မှုလုပ်ငန်းများအပြိုင်ဆိုင်များလာအံ့လူအစုလိုက်ထိခိုက်ဒဏ်ရာရရှိအံ့ဒီနေ့ရဲ့တဲ့ကြောင်အခက်တွေ့ကြုံရအံ့လာဇန်ငါးရဲ့နောက်ပိုင်းနောင်စားသည်စားသည်ငပိအပြာကြီးစက်တုံမျိုးနေအောင်ပါဝင်သောပစ္စည်းများကော်ပီခန်းညစ်သည်ကော်ပီတို့စားသောကုန်များဈေးတက်လာအံ့နံပါတ်30နရော်လနရော်လတွင်နိုင်ငံတွင်ပြုပြင်ပြောင်းလဲမှုများထင်ရှားစွာပေါ်ပေါက်လာအံ့နိုင်ငံကောင်းဆောင်အချို့ကျန်းမာရေးကုသမှုခံယူရအံ့ဘန်လုံငန်းအခက်ခဲကြုံရအံ့လူမျိုးရေးပါတာရေးပြဿနာများကင်တွေဖြေရှင်းရအံ့စစ်မှတ်ထူပြောလာအံ့အချို့ရင်မနိုင်တီမတ်လာအံ့ကုန်သွယ်ရေးနှင့်လေချောင်းရည်ရေချောင်းရည်လုပ်ငန်းများဖွံ့ဖြိုးလာအံ့နိုင်ငံတကာရွှေဈေးကွက်များမတည်မငြိမ်ဖြစ်လာအံ့ပုံနာရန်ပညာရှင်များဒုက္ခတွေ့အံ့အိမ်ချမ်းမြေလေယာဉ်ဈေးကွက်များတိုးတက်လာအံ့လူအပေါင်းအနာရောဂါများနှိပ်စက်ခံရအံ့လာသ9ရက်မှလာသ9ရက်တွင်စံတပါခန်းကျင်သည်သီးနှံအာလူနှုတ်ထပစ္စည်းများမြေပဲကိုနှင့်ကွန်သည်ပဲပုတ်ကြက်သွန်နောင်သာသည်ဆက်သွယ်ပစ္စည်းများဆက်ပစ္စည်းစင်းတို့များအတက်အကျမြန်ဆန်အံ့ဘိဆာသိပ္ပံအတက်ပညာရှင်များပေါ်ထွန်းလာအံ့နိုင်ငံတော်အသိမှတ်ပြုခြင်းခံရအံ့နံပါတ်7ပြာဇိုလာပြာဇိုလာတွင်ကမ္ဘာနိုင်ငံစီးပွားရေးများအကြက်တဲကြုံတွေ့နေရအံ့အာဂိလက်စားခြင်းကြောင့်ပုဂ္ဂိုလ်အချို့ကုန်သိက္ခာကျဆင်းလာရအံ့ရှင်ငွေရနာဈင်းကွက်များအတက်စကြမြန်ဆန်အံ့ရင်မတော်တဆမှုများနိုင်ငံအတွင်းများပြားလာအံ့အေးတဲ့လူကဲလာအံ့တရားရေးမနိုင်ငင်းပေါမှုများကြုံတွေ့လာအံ့မြေလို့မြေရိုင်းဥယျာဉ်ခြံပြေများအကောင့်တွေပေါ်လာနိုင်အံ့ဆေးဝါးကြအများပြည်သူများထိခိုက်မှုကြုံတွေ့ရအံ့ကမ္ဘာလက်ခီးတံများအဝင်ထွက်များအံ့လိမ့်ဆန်ကူးစက်ရောဂါများခံစားလာရအံ့လာဇန်9ရက်မှလာဇုံ9ရက်တွင်ငကမောင်တီတံမြာတီဖယုံသည်စံစပါဗီလက်မြေတစ်အိုကေဟောင်းနန်းသောပစ္စည်းကိရိယာများရှင်းအောင်ပစ္စည်းများတွန်းတက်ပစ္စည်းများဟောင်းစားပစ္စည်းများဈေးကောင်းလာအံ့အင်းဒီချင်းတိုင်းပြည်များနဲ့ကုန်သွယ်မှုတိုးတက်လာအံ့ကမ္ဘာနိုင်ငံကောင်းဆောင်များစံမရေးညံအံ့အေးလိုင်းဖြတ်အံ့နှင်းမိုးရွာအံ့
ညကွက်ကြားမိုးရွာအံမက်စနစ်တဘောရဲလာတဘောရဲလာနဲ့ဒေသချို့အေးလုံခဲ့ပါလိမ့်မယ်ကုမ္ပဏီလုပ်ငန်းများတိုးတက်လာပြည်ပဆက်သွယ်ရေးလုပ်ငန်းများကောင်းမွန်လာပညာရေးဆိုင်ရာကိစ္စရများအငင်းခုံများဖြစ်ပွားလာခီးတောင်းဝန်ဆောင်များအစဉ်ပြေချွတ်မော့လာအာဂရီလိုက်ဆောင်မှုများပောက်ကွဲမှုများကာကွယ်နေနေနိုင်အံတရားစီရင်မှုများအငင်းပေါင်းများကြုံတွေ့ရအံရှင်ငွေစင်းတို့များမြင့်တက်လာအံနိုင်ငံတွင်ပြောင်းလဲမှုများမြန်ဆန်လာအံတရားဥပဒေစိုးမိုးရေးကိုချိုးဖောက်ပျက်စီးလာအံအင်ချမ်းမြေဈေးကွက်များကောင်းအံမိဘအနေရှိအံဘဝဘေးရန်များကြုံတွေ့ရအံနံပါတ်7တပေါင်းလာတပေါင်းလာတွင်ကုမ္ပဏီလုပ်ငန်း၊ဒရာဆက်ပြိုးရေးလုပ်ငန်း၊တရုတ်တွင်ဒနာရင်းတူဖို့ရေးလုပ်ငန်းများထိုးတက်ဖွံ့ဖြိုးလာအံနေနေစုကူတောင်းကျမှုများထိန်းချုပ်ရအံကျန်းမာရေးသိပညာရေးများလှုပ်ဆောင်လာရအံအဖွဲ့အစည်းများအကြီးလက်စားမှုကြောင့်ပြဿနာဖြစ်အံနိုင်ငံတော်အကြီးအကဲများဂုဏ်သုဆောင်ဖွဲ့အနေချင်းခံရအံနိုင်ငံတွင်ပြောင်းလဲမှုများဆန်လာအံနောက်နိုင်ငံများစားသောက်ကိုပစ္စည်းများဈေးတက်လာအံမြန်မာပစ္စည်းများပစ္စည်းချင်းသဘောဘေးအန္တရာယ်နဲ့ရေဆန်ရတတ်ပါတယ်။လာဆန်းကားမှလာဆုပ်ငားရက်တွင်အိမ်ဆော့ပစ္စည်းများနဲ့ဆက်ပစ္စည်းများဈေးနှုန်းကောင်းလာအံရွှေငွေရင်နာဈေးနှုန်းတက်လာအံပလာစတစ်၊မြုပ်သီး၊ဂျင်း၊နနွန်း၊ပဲ၊ပြောင်း၊မုံညင်း၊ဂျုံ၊ကော်ဖီဈေးနှုန်းများတက်လာအံလာဆုပ်6ရက်နောက်ပိုင်းဒေတာခက်ချင်းမိုးသီးရွေချင်းမိုးသားတိမ်တူတက်ချင်းဝန်ထမ်းဝန်ရောက်ချင်းများရှိလာအံပူချင်းတစ်ပြစ်ပြစ်မြင့်တက်လာအံတိုင်းပြည်အချမ်းသာရမှုတွေဥပဒေသင်များပြဋ္ဌာန်းလာအံအလောက်ကန်ခွင့်လန့်များပုံမဖြစ်ထွန်းလာအံအလူရနာကုသိုလ်ကောင်းမှုများပြုလုပ်သူများလာအံသာသနိကအဆောက်အဦများထိုးတက်လာအံဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့1985ခုနှစ်မန္တလေးသိဉ္ဇံစာကောင်းထုတ်ချက်များနဲ့1985ခုနှစ်အတွက်ခုနှစ်သားသမီးများဟောဆရာများ1985ခုနှစ်အတွက်မြန်မာလလည်းဟောဆရာများဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်